မင်္ဂလာပါရှင်ဒီကနေ့စက်တင်ဘာလ9ရက်နေ့နေ့လည်4:19နောက်ဆုံးရရှိထားတဲ့သတင်းတွေကိုမီစီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမေကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါရန်ကုန်မြို့မှာမိုးသည်ထန်စွာရွာသွန်းတာကြောင့်ရေကြီးရေလျှံမှုတွေဖြစ်ပေါ်နေပါတွန်တင်းမြို့ကကံဘဲ့အုပ်ကြီးတနတ်နဲ့ပြစ်ခံရပါ ARD တိုင်းက NLD ပါတီဝင်ရဲ့နေအိမ်ကိုပိပုတ်လာတဲ့ပါဆယ်တုပ်ကနေဘုံပေါက်ကွဲခဲ့ပါတယ် ကြော်ရည်ရဲစခန်းကစခန်းမှုနဲ့ရဲတပ်သားနှစ်ဦး CDM လုပ်ပြီးကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းခဲ့ပါတဲ့အဲ့ဒီသတင်းတွေကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့မှာမိုးသေးထန်စွာရွာသွန်းတာကြောင့်ရေကြီးရျံမှုတွေဖြစ်ပေါ်နေပြီးကားလမ်းတွေပိတ်ဆို့နေတယ်လို့ရန်ကုန်မှာနေထိုင်တဲ့ပြည်သူတအူးကမြစည်းမကိုသတင်းပေးပို့လာပါတယ်။ဒီကနေ့စက်တင်ဘာလ9ရက်မနက်7:17နာရီမိနစ်50အချိန်ကစပြီးရန်ကုန်မြို့မှာမိုးသေးထန်စွာရွာသွန်းခဲ့တာဖြစ်ပါတဲ့ ရေကြီးတာကြောင့်လမ်းတွေတော်တော်များများပိတ်နေတယ်မြို့แถတွေရောရေကြီးနေတယ်ပြည်လမ်းနဲ့အင်းစိန်လမ်းမပေါ်မှာကားတွေလည်းပိတ်နေတယ်ယူစနာပလာဇာဘက်မှာရောလို့ရန်ကုန်မြို့မှာနေထိုင်တဲ့ပြည်သူတအူးကပြောပါတယ်ရှမ်းစေအိုချုပ်ညညားထားတဲ့ရန်ကုန်တိုင်းတွန်တေးမြို့နယ်မှာဒလန်းလိုနမေကြီးနေတဲ့ကံဘဲ့ကျေးရွာအုတ်ချုံရဲမှုဦးကျော်လသဏနဲ့ပြစ်ကံရတာကြောင့်သိဆုံးခဲ့ပါတယ်စက်တင်ဘာလ9ရက်နေ့မနက်9:00နာရီလောက်မှာအမည်မသိတဲ့သဏနဲ့သမားတယောက်က ဥကျော်လာကိုကံပဲ့လန်းစုံမှာတနက်နဲ့ပြစ်တက်ခဲ့တာပါဥကျော်လာဟာစစ်ကောင်စီကခတ်အပ်ထားတဲ့အုတ်ချုပ်ရဲမှုတအုပ်ဖြစ်တယ်လို့စစ်ကောင်စီကိုသတင်းပေးကူညီနေတဲ့ဒလန်းလို့ဒေသခံတွေကပြောပါရယ် People's Defense Force Underground PDFU တွန်းတေးကတော့အခုလိုဥကျော်လာကိုပြစ်ဒဏ်ပေးခဲ့တာသူတို့အဖွဲ့ဖြစ်တယ်လို့သူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်ရှမ်းအေယော်ရီတာရေးကြီးမြို့နယ်ဇယက်လာကျေးရွာအုတ်ချုပ်ရဲမှုဟာ ဦးမျိုးမင်းသိန်းရဲ့နေအိမ်ကိုပေးပို့လာတဲ့ပါစယ်ထုပ်ကနေဘုံပေါက်ွဲမှုဖြစ်ခဲ့ပါဗျာ။ဒါကြောင့်သူကိုစေယုံတင်ထားရတယ်လို့လည်းသိရပါဗျာ။မနေ့ကစက်တင်ဘာလ၈ရက်နေ့လယ်၃နာရီခွဲလောက်မှာအမည်မသိတဲ့လူတစ်ယောက်ဆန်ခင်းနဲ့ယောက်လာပြီးတော့မြို့ကနေပါစယ်ပို့လိုက်တဲ့ဆိုပြီးအထုပ်တထုပ်လာပေးခဲ့တာပါ။အဲ့ဒီနောက်ပါစယ်ထုပ်ကတဆင်ပေါက်ကွဲမှုဖြစ်ပြီးဦးမျိုးမင်းသိန်းရဲ့ဝန်ပိုင်တဲ့ခြေလက်တွေမှာဒဏ်ရာရရှိခဲ့ပါဗျာ။အတူနေမိသားစုဝင်တချို့လည်းဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါဗျာ။ ဦးမျိုးမင်းသိန်းကစစ်ကောင်စီအာဏာသိမ်းယူပြီးတဲ့နောက်ကြေးရွာအုပ်ချုပ်ရေးမှုအဖြစ်ကနေနှုတ်ထွက်ခဲ့သူဖြစ်ပြီး NLD ပါတီဝင်တဦးလည်းဖြစ်ပါတယ်။ဒီပောက်ကွဲမှုဖြစ်စဉ်ကြောင့်ဦးမျိုးမင်းသိန်းရဲ့နေအိမ်ကိုစစ်ကောင်စီတပ်တွေကလာရောက်ဆစ်ဆီးခဲ့ပါတယ်။အဲ့ဒီနောက်လက်လုံဘုံစမ်းတပ်ရင်ပောက်ကွဲခဲ့တာလို့သွတ်သွဲပြီးစေဝါကူတာနေချိန်မှာပဲဖန်ဆီးထားတယ်လို့လည်းသိရပါဗျာရှင့်။မနေ့ကစက်တင်ဘာလ၈ရက်နေ့လည်၃နာရီခွဲလောက်မှာ စကိုင်းတိုင်းမြောင်မြွနယ်ကကြောက်ရရဲစခန်းကိုမြောင်မြွနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝေးရောက်စီးနှံတိုက်ခိုက်ခဲ့ပါရ။အဲ့ဒီရဲစခန်းကစခန်းမုန့်နဲ့တပ်သား2ဦးမြောင်မြွနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့လာရပူပောင်ခဲ့တယ်လို့ခေတ်သစ်မီဒီယာရဲ့သတင်းအရသိရပါဗျ။စခန်းကိုဝင်းစင်းနှင်တိုက်ခိုက်ခြင်း CD မဟုတ်ပဲပြန်ပြီးတိုက်ခိုက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ဦးကထိ송ပြီးတာကွယ်ရေးတပ်ဖွဲ့ကတော့ထိခိုက်မှုရှိဘူးလို့ မြောင်မြွနဲ့ပြည်သူ့ကကွေတပ်ဖွဲ့ကဒီကနေ့မှထုတ်ပြန်ထားပါတယ်။မနေ့ကညနေ၄နာရီလောက်မှလည်းမြောင်မြွနဲ့ပြည်သူ့ကကွေတပ်ဖွဲ့နဲ့မဟာမိတ်တပ်ဖွဲ့တွေပူးပေါင်းပြီးနဘက်ရဲစခန်းကိုဝင်းရောက်စီးနှက်တိုက်ခိုက်ခဲ့ပါသေးတယ်။မနေ့ကမြောင်မြွနဲ့မှဖြစ်ခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆက်တိုက်ရောက်တေဆုံးပြီးကကွေတပ်ဖွဲ့တွေကတော့ထိခိုက်ကြဆုံမှုမရှိဘူးလို့မြောင်မြွနဲ့ပြည်သူ့ကကွေနဲ့လုံခြုံရေးအဖွဲ့ကသတင်းထုတ်ပြန်ထားပါရှင့်။ ဒီကနေ့စက်တင်ဘာလ6ရက်ညနေ၄ :19 တိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမီစီမာ TV ကနေထုတ်လင်းတင်ဆက်ပေးကြတာပါကြီးစုအားပေးမှုအတွက်ယေຊုတင်မာတဲ့မီစီမာကိုကြီးစုအားပေးနေသူပေါင်းကိုစိတ်နှပြချမ်းမှချမ်းသာကြပါစေလို့ဆုမကောင်းတောင်းရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်